တနုလူမျိုးတွေဟာတောင်ညာစိုက်ပျိုးရေးကိုအဓိကလောက်ကန်စားတောက်ကြတဲ့လူမျိုးဖြစ်ပြီးကိုပိုင်အချုပ်ကွင်းတွေလက်နက်ကင်တော်လန်ခဲ့ပူခြင်းမရှိခဲ့ပါဘူး။ဒါပေမဲ့ဗိုလ်ချုပ်မူကြီးမြောင်းလိုင်းအာနာသိမ့်ယူပြီးနောက်မှာတော့တနုလူငယ်တွေဟာအာနာရှင်စနစ်ကိုတိုက်ထုတ်ဖို့လက်နက်ကင်လမ်းစဉ်စတင်ရွေးချယ်လာကြပါတယ်။ DPRF DPRA လို့ခေါ်တဲ့တနုမျိုးတာလူမျိုးရေးတပ်ဦးတနုမျိုးတာလူမျိုးရေးတပ်မတော်ဟာအာနာသိမ့်မှုနောက်ပိုင်းပေါ်ပေါက်လာတဲ့တနုလူမျိုးတွေရဲ့ပရမဇုံတော်လက်နက်ကင်ဖြစ်ပါတယ်။ဒီတပ်ဖွဲ့ဟာတနုလူမျိုးခစ်တဲ့လူငယ်အများစုနဲ့စုဖွဲ့ထားပြီးချိန်ခဏတာအတွင်းမှာအင်အားကြီးထွားလာတဲ့တပ်ဖွဲ့ဖြစ်ပါတယ်။နိုင်ငံရေးဆေးရထက်တန်ကြတဲ့တနုလူငယ်တွေဟာဒီတပ်ဖွဲ့မှာနေစဉ်လို့ဝင်ရောက်လာနေကြပြီးအနာဂတ်မှာတနုလူမျိုးတွေရဲ့ကိုပိုင်ဖြာထန်းခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေအတွက်တိုက်ပွဲဝင်သွားကြမယ်လို့ဆိုပါတယ်။မယရနာဟာစစ်တပ်အာဏာသိမ်းစဉ်တုန်းကတော့ဆန္ဒပြပွဲတွေမှာပါဝင်ခဲ့ပေမဲ့ကြီးရွာကပြူစောထိတဲ့ကြောင့်ရလကြောထပြင်းနေရစဉ်သူလဲဒီဒနုတက်ဖွဲ့တဲ့လွန်ခဲ့တဲ့2022ခုနှစ်ကတည်းကရောက်ရှိလာခဲ့ပါတယ်။တက်ဖွဲ့တဲ့မှာခက်ခဲပေါင်းစုံကြားကနေရုန်းကန်လာခဲ့ပြီးအနာရှင်မှန်တမ်းမြကိုတိုက်ထုတ်ဖို့တန်ဋိဌာန်ချထားတယ်လို့ဒီမှာကဆိုပါတယ်။ပရမောဆောင်အခြေခံစီတင်လာတဲ့တယ်ပြီးတော့ရုံးစာတင်တယ်ရုံးစာကွန်ပျူတာတင်တယ်ပြီးတော့ကိုယာယီဌာနယာယီဌာနကိုပြန်ရောက်လာတယ်ပြီးတော့အဲ့မှာကိုနေဖို့အတွက်ပုံခုချင်းတွေဆော့ရတယ်ပြီးရင်အဲပုံခုချင်းတွေဆော့ဖို့အတွက်ဝါတွေပါတွေထားရတယ်ကိုနေဖို့တဲ့တွေအတွက်အိမ်မှာမလုပ်ဘူးတဲ့အရာလောက်ရပါလားရှင်ဟုတ်ကျမတို့အလုံးရဲ့ပုံရံသူဆိုတာထက်အဲစီအာနာရှင်နဲ့အာနာရှင်အကုန်လုံးကိုဖြုတ်ချဖို့အတွက်ရယ်ပြီးတော့ဖက်ဒရယ်ဒီမိုကရေစီရရှိဖို့ရယ်ပြီးတော့ကျမတို့ရဲ့တလူကိုပိုင်အောက်ချုပ်ခွင့်ရဒေတာကိုကိုတနူးမြေကိုကိုပြောင်းအောင်ချုပ်နိုင်ဖို့အတွက်အဆုံးထိတော်လန်သွားမယ်လို့ဟောတိုင်းတာချပါလေရှင်အတန်းစလေးနဲ့ရွယ်တာရှိတဲ့မချရနာဟာဒီဇိုင်နာဖြစ်ဖို့ရည်မှန်းချက်ရှိခဲ့သူဖြစ်ပြီးအခုတော့ DPIA မှာဗနာယင်မှုတာဝန်အပြင်အမျိုးသမီးတပ်ဖွဲ့ဝင်တွေကိုလည်းထိန်းသိမ်းရသူဖြစ်တာဝန်ယူထားရပါတယ်အခုလောခေပိချင်းနေရတာဝန်ထမ်းဆောင်ရချင်းမှာစိတ်ခံစားချက်ကိုဦးစားပေးလို့မရဘူးလို့ဒုမကဆိုပါတယ်မပြောဘူးတော့မဟုတ်ပါဘူးဒါလေကြတော့လေအယုံတတိယတော့လေအိမ်တော်လည်းတတိရပါတယ်ဒါမဲ့စိတ်ခံစားချက်ကဦးစားပေးလို့မရဘူးဖြစ်တဲ့အတွက်ကိုကဒီထက်ဝင်မယ်ဆိုရင်ခက်ခဲမှန်းတည်တယ်ဒါမဲ့ကိုယူထားတဲ့လောက်ကိုအဆုံးထိဆော့မှဖြစ်တဲ့အတွက်တင်ပန်းလည်းပဲခက်ခဲလည်းပဲအဲ့ဒီအရာကိုကြော်ဖြတ်မယ်ဆိုပြီးတော့မှဝင်လာခဲ့တာဖြစ်ပါတယ်ရှင်အဲ့ဒါကြောင့်မလို့ဆီယာနာရှင်ကိုဖြုတ်ချပြီးတော့မှကျွန်မတို့ရဲ့တနုမြေကိုကိုတိုင်းပြောင်းအောင်ချုပ်နိုင်ဖို့အတွက်အဆုံးထိတိုက်ပွဲဝင်သားချင်ပါတယ်ရှင်ကိုကျင်းလို့ခေါ်တဲ့ဒနုလူငယ်ဟာလည်းတက္ကသိုလ်ကျောင်းသားဘဝကနေလက်နက်ကင်လမ်းစဉ်ကိုရေးချက်ခဲ့ပြီးအနာဂတ်ဒနုလူငယ်တွေအတွက်သူတို့လိုအညွှန်းချိုးခံရတဲ့ဘဝမရောက်အောင်တိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်။ဒီအာမေတွေဖြစ်လာတဲ့ဟာကကျွန်တော်နှောပိမ့်မှာတည်လဲရတာတော့ကျွန်တော်တို့မှာလူမျိုးစုရှိတယ်။ဒါပေမဲ့ကျွန်တော်ကလက်နက်ကင်မရှိဘူး။ဒါပေမဲ့လက်နက်ကင်မရှိရင်ဆွမ်းနာပြောလို့ပဲကျွန်တော်တို့ဘယ်ဟာဘယ်လိုလုပ်မယ်ဆိုတော့ကျွန်တော်လည်းမပြောနိုင်ဘူးကျွန်တော်တို့ရဲ့နှောအနာကဒီမျိုးဆက်အတွက်ကျွန်တော်တို့စင်မချနိုင်ဘူးပါ냐ကျွန်တော်တို့ရဲ့ကျွန်တော်တို့တော့မှကျွန်တော်အခုအချိန်မှာကျွန်တော်တို့ကကျွန်သားရှိပေမဲ့ကျွန်တော်တို့မှအညွန့်တဲနေတဲ့အချိန်မှာအချိုးခံလိုက်ရတယ်ကျွန်တော်ဆီဆီပြောရဲကျွန်တော်တို့လူငယ်တွေအညွန့်ချိုးတာတော့မခံရအောင်ပေါ့နော်ကျွန်တော်တို့အနေနဲ့တန်နေတယ်လို့အဲသူတို့ပေါ်ပါလေးကိုကျွန်တော်တို့အဲဘယ်လိုပြောမလဲကိုပိုင်ပြတ်ထားနိုင်မှာမဟုတ်ဘူးပြန်ကိုပိုင်လူလောက်ခွင်းလေးကိုပိုင်အမျိုးဆုံးဖြတ်နိုင်ရလေးရှိအောင်ပြီးတော့သူတို့လူငယ်တွေတိုးတက်အောင်ဘယ်လိုပေါ့အဓိကရွယ်ချက်တော့ကျွန်တော်တို့လူမျိုးစုမှာလည်းအညွန့်တွေခံလဲခံခဲရတဲ့ဟာတွေလည်းရှိရတယ်เนาะအဲကြောင့်ကျွန်တော်တို့ဒီအာမေရအဲ့လိုမျိုးဖြစ်သွားပါဗောနိုင်ငံရေးစိတ်ဝင်စားကြတဲ့ဒလူလူမျိုးတွေဟာနေပါနေပြီးကို့အခွင့်အရေးဆုံးရှုံးနေကြတာကိုမတိကြဘူးလို့ကိုဝေါ်ချင်းကဝေဖန်ထောက်ပြပါတယ်ဒါပြင်ခေပညာတက်လူငယ်တွေအနေနဲ့ဒီတော်လင်ရေးမှာပါဝင်ကြဖို့ဖိတ်ခေါ်ထားပြီးတကယ်လို့ဒနုလူငယ်တွေဒါပို့ပြီးပါဝင်လာနိုင်ရင်တော်လင်ရေးခီးဟာခြေလန်းတွေပို့ပြီးမြန်ဆန်လာလိမ့်မယ်လို့သူကဆိုပါတယ်ရောနိုင်ငံရေးတုံတန်ဝါစိတ်ဝင်စားတာတော့ဟုတ်ပါတယ်များတယ်အဲအေးဒီသားဒီကြည်လေးဖက်မှာရှိဘူရှိုးအာတော်သူဇလိုဖြစ်ဖြစ်အဲကိုလုံးမကိုစရတနေ့တော့တနေ့စရတော့အဲအဲ့လိုလေးမြပေါ့နောက်ပိုင်းဒီတို့အဲတို့ထင်တာတော့ဒီအရာတခြားလူတွေလုံရင်ပြီးသွားလိမ့်မယ်အဲ့လိုထင်တယ်လားမသိဘူးပြောပြီးတော့သူတို့မှလည်းဆုံဆုံနေရတဲ့အခွင့်အရေးတွေပါလေဆုံဆုံနေရတဲ့ဆိုတာလည်းတချို့ရဲ့မသိဘူးอ่ะအဲ့လိုမျိုးတွေရှိရအဲပြီးတော့အဲ့တို့အပြင်ရောက်သွားပြီးတော့အဲလူငယ်တွေပေါ့အများစုတော့မြဲကြာစီနေတဲ့လူငယ်တွေတော့တခုတော့ပြောချင်ပေါ့ဘာကြီးကျွန်တော်တို့အခုလူငယ်တွေပဲကျွန်တော်တို့လူငယ်တွေအခု
အတရားပြင်ဆိုငငယ်ရွယ်ပဲရှိတယ်ကျွန်တော်ငယ်တဲ့လူတွေအများကြီးပဲကျွန်တော်တို့ကြီးတဲ့လူကပမာဏအချင်းနဲတယ်ရခင်တို့နဲပါနော်အဲ့ရခင်တို့နဲတဲ့လူငယ်တို့ကျွန်တော်တိုက်တွန်းချင်啊ကျွန်တော်တို့တော့မှဒီအတိတ်အတာတော်ရောနေဒီ၃နှစ်ကာလအတွင်းမှာကျွန်တော်တို့တွားနေတာကျွန်တော်တို့ကိုတတ်နေတဲ့ကန်တတ်နေပေါ့ရင်တော့တွားနေတာဒီအတိတ်တာရောက်ပြီဆိုရင်အဲကြံစီနေတဲ့လူငယ်လေးကျွန်တော်တို့တော်ချင်တော်ချင်တဲ့လူအများကြီးရှိမှာပဲတော်ရတဲ့လူအများကြီးရှိမှာပဲအဲတော့ကျွန်တော်တို့ဖိတ်ခေါ်ချင်တယ်သူတို့သာရောက်လာမယ်ဆိုရင်ကျွန်တော်တို့ခြေလမ်းဒီထက်ပို့ပြီးတော့မြန်မယ်ဒီထက်ပို့ပြီးတော့ခီးရောက်နိုင်မယ်လို့ကျွန်တော်တော့ပုံမျော်လင့်ရပေါ့ဒီပီအိုင်တက်ဖွဲ့ဟာလွန်ခဲ့တဲ့2022ခုနှစ်မှာစတင်တည်တောင်းခဲ့ပြီးလက်ရှိမှာတော့ပင်တရားမြို့ပြည်နယ်လွှတ်တော်အမှတ်နှစ်မှာ NLD ကိုစပြုအနေနဲ့2020ရွေးကောက်ပွဲမှာပါဝင်ရှင်ပြပြီးနိုင်ရခဲ့တဲ့ဦးထွန်းထွန်းနိုင်တဲ့အတူဒနုလူငယ်တွေဦးဆောင်နေပါတယ်။လက်ရှိမှာသူတို့ရဲ့အင်အားကိုပြောဖို့ခက်ခဲပေမဲ့ရာနဲ့ချီတဲ့သူတို့ရဲ့တပ်ဖွဲ့ဝင်တွေကိုတော့လက်နဲ့တက်ဆင်ပေးပြီးမဟာမိတ်တပ်ဖွဲ့တွေနဲ့တိုက်ပွဲမှာဆင်နွှဲနေပါတယ်။ဒီတိုက်ပွဲတွေကနေတဆင်ရှမ်းတောင်ရှိဒနုဒေသကိုထိုးဖောက်ဝင်ရောက်ပြီးသူတို့မြောက်မဲ့နဲ့ဒနုတွေရဲ့ကိုယ်ပိုင်ပြတန်းခွင့်ထိအကောင့်ထဲပေါ်နိုင်မလားဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ကမိုင်းနိုင်ပါ